ချိန်လေးတိုင်းမှာကိုယ်တည်းရစရာတွေပေါ်လာမြဲချီမမေ့ဘူးသိရလားကံမဆုံးလဲမမေ့နိုင်ဘူးတွေဥကန်တော်များဟောချမ်းနေလာဝေးစတဲ့ပြဝေးမြဲဝါရွှေနုခွင်ပြူရင်နေလိုက်ကုန်သွားချုံနေတော့ကိုယ်ချိန်လေးစကားလေးပြောသလိုပဲသူကိုနာရောက်လာပြီးတော့ကတ်ထိုင်သွားသလိုပဲဒီချိန်ဆွေး